ဖိယိတက်တွေချစ်မဲ့နိုးကြတဲ့အနုပညာရှင်တယောက်ဖြစ်တဲ့အကယ်ဒမီတက်မွန်မြင့်ရဲ့မွေးနေ့ပွဲနဲ့အတူတက်မွန်မြင့်ရဲ့တာဝန်ရနာဖြစ်တဲ့အာချစ်ကောမောင်အောင်ခေရဲ့ရက်တရာပြည့်နာမည်ပေးကမွန်တက်ပွဲကိုဇူလိုင်23ကမိုးကုတ်ဝိပဿနာရိပ်သာအသင်းချုပ်ရုံးမှာပြုလုပ်ခဲ့ပါတယ်။တက်မွန်မြင့်ရဲ့မွေးနေ့နဲ့သူ့သားလေးရက်တရာပြည့်တာဟာတိုက်တိုက်ဆိုင်ဆိုင်တရက်ပဲကွာရာကြောင့်တန်ဃာတွေကဝါဆိုတင်ငန်းကက်လူခဲ့တာဖြစ်တယ်လို့ဆရာတော်မင်ကြားခဲ့တယ်လို့ဝတ်ကြွေးတွေအဖြစ်တွေကိုမမြင်နိုင်ပဲဘေဘွားကလာမန်းမသိတဲ့သူမရဲ့သားလေးအတွက်အလှလှုပ်လိုက်ရလို့ကြေနပ်နေတယ်လို့ပြောပါတယ်။လာမန်းအကယ်ဒမီပွဲဟာနှစ်နှစ်စာပေါင်းပြီးပေးမှဖြစ်တာမို့ဘယ်စကားတွေတန်းဝင်သွားတယ်ဆိုတာမသိသေးတာကြောင့်ရင်ခုန်မှုမရှိသေးဘူးလို့ပြောပါတယ်။ကလေးအတွက်တစ်နှစ်လောက်အနားယူခဲ့ရပေမဲ့အခြေအနေတွေပေးတာနဲ့အနုပညာအလုပ်တွေဆက်လုပ်သွားမယ်လို့ဆိုပါတယ်။ကျွန်မဆိုရလဲပွားအမြန်ဟိုဝါဆိုသင်္ကန်းကနဲ့အမြန်ကြုံနေဆိုတော့ဝါဆိုသင်္ကန်းကခွင့်ရတယ်ဆိုတော့တသားရတရားတော့လဲဝါဆိုသင်္ကန်းတွေကတည်းကအလှူတွေလုပ်တယ်ဆရာတော်ကြီးတရားပေးတယ်လို့ပေါ့နော်ကလေးဒီရောက်လာတယ်ဆိုတော့ကဒီအရင်ဘဝမှာဘယ်ဘဝလာတာလဲဆိုတော့လည်းကိုမသိဘူးကိုကျွေးပြီးပါလာလားအဖြစ်တွေပါလာလားကိုဘာမှမမြင်နိုင်ဘူးဆိုတော့ဒါနမပေးကင်ဘောတာမှာအဖြစ်တွေအားလုံးကြေပါစေပေါ့နော်အဲ့လိုမျိုးဆိုအမျှပေးလို့ရဆိုတကယ်ဝမ်းသာတဲ့ဒီဟိုတူတော်လည်းအရန်ကောင်းတယ်ပေါ့နော်ဆိုတော့ကိုအလှလှုပ်ပြလိုက်တဲ့အပေါ်မှာအရန်ကျေနပ်ပါတယ်ညာတဲ့မိစုတွေအားလုံးလည်းအရန်ကျေးဇူးတင်ပါအဲ့ခေါနှစ်နှစ်စာပေးမယ်ဆိုတော့ဘယ်ဘယ်နှကောင်းဝင်သွားလဲဘာကားဝင်သွားလဲဆိုတော့အခုချိန်မှာတော့မသိသေးတော့ဘူးတိတ်တော့လည်းရင်မခုန်သေးပါဘူးဒီတော့မှရင်ခုန်ခုန်ပါဘူးပါးလေးကလည်းလိန်မာတဲ့ခါကျတော့ဟိုအရန်စိတ်မပူပါဘူးထားခဲ့ရတာသူ့ quarry နဲ့ထားတော့သူ့ဟာသူ AC လေးဆိုတော့ဟိုအလုံးခဏလုံးကြည့်လိုက်မယ်ရှင်နေကောင်းတယ်ဆိုလို့ရှင်တော့စက်တိုက်လို့ဖြစ်မှာပေါ့နော်တက်မုံမြေကသူ့မွေးနေ့ပွဲနဲ့သူ့သားလေးရက်တရာပြည့်နာမည်ပေးကမွန်တက်ပွဲမှာတန်ဃာတော်တွေကိုတင်ငန်းနဲ့ဝိထုပစ္စည်းတွေဆက်ကပ်လှူဒန်းခဲ့တယ်လို့ယောဂီတွေကလည်းအာဟာရဒါနကျွေးမွေးမှုတွေပြုလုပ်ခဲ့ပါတယ်